ဆိုင်ဆီယန်မြမလွင်ရဲ့ခုအမြင့်ရှိတဲ့လုံကျုံဝတ္ထုတဲ့အပေါ်သဘောထားမြင်ဆွေးနွေးဖလှယ်ပွဲကိုရန်ကုန်မြို့ပန်းစိုးရန်လန်းနဲ့မဟာဗန္ဒူလာလန်တောင်ရှိစာပေလောက9မှာဇန်နဝါရီလ10ရက်နေ့နေ့လယ်2နာရီကကျင်းပပြုလုပ်ခဲ့ပါတယ်ဒီဘွဲကိုစာရေးဆရာမြေမုံလွင်အပြင်အခြားဝေဖန်ဆွေးနွေးအကြံပြုမေးမြန်းလိုတဲ့စာရေးဆရာတွေ၊ကြပြဆရာတွေနဲ့စာဖတ်ပရိသတ်တွေကလည်းတက်ရောက်ပြီးဝေဖန်အကြံပြုမေးမြန်းမှုတွေကိုပြုလုပ်ခဲ့ကြပါတယ်ကျူစာအထက်မှာကျွန်တော်ပုံမှန်လုပ်တိခါဆိုတာအဖွဲ့ပေါ့နော်အဲ့ဒီမှာစက်သိန်းတွေမင်းသားနဲ့မင်းတို့ညာပါဒီတဲ့အဲ့တော့ဒီစာချောင်းနဲ့ပတ်သက်လို့စာရေးဆရာကဘာကြောင့်ဒါမျိုးကိုထည့်လိုက်ရလဲဆိုတာကျွန်တော်အရင်ဆုံးစဉ်းစားပြီးပါအဲ့ဒီစာဖတ်ဝိုင်းကို2009ခုနှစ်ကတည်းကစတင်ခဲ့တာဖြစ်ပြီးအခုကျင်းပတာဟာ23ချိန်မြောက်ဖြစ်ပါတယ်ဒီစာဖတ်ဝိုင်းစီစဉ်ရအမှတ်စဉ်23ဖြစ်ပါတယ်ညာတော့ဒီစာဖတ်ဝိုင်းလို့လာတော့နောက်ကိုယ်နဲ့ပြန်နေရောစာပြီးရောလုပ်ခဲ့ဖြစ်ပါတယ်။နောက်ဒီစာပိုင်းအမှတ်စဉ်23နဲ့ဆွေးနွေးမဲ့စာအုပ်ကဆရာမြေမုံရဲ့အခုစာအုပ်ဖြစ်ပါတယ်။စာရေးဆရာမြေမုံလွင်ဟာတကားများဓာရီမပြင်းနဲ့ကြောယုမဲ့တရဝါအစရှိတဲ့ယတဝတ္ထုတို့တွေအပြင်ပြဏနာကဒီလိုပါအစင်းမြင့်စံသားဆိုင်ဖိုတိုအယ်ဘမ်အစရှိတဲ့ကြပြာတွေကိုလည်းရေးသားခဲ့ပါတယ်။အဲ့ဒီအဖိုးကြီးကိုပြောတဲ့ဆိုတော့ခင်များကြီးကအခုလိုတွေ့လာတဲ့တော်ရင်ကိုပြန်ထည့်လိုက်လို့ကြိတ်နေတာအဲ့အဲ့လိုစကားခစ်ပုံကြီးကိုပို့ပြီးတော့တပေါ်နေစီရဲ့လို့ထင်တယ်။နောက်ပြီးလို့ရှင်ရဲ့လှုပ်ပြီးလို့ရှင်ရဲ့ပြန်ပြီးတော့ဖမ်းလိုက်တယ်ပြန်ထည့်လိုက်တယ်။အဲ့လေးကသူ့ရဲ့ idea လေးကပေါ့ပေါ့ပါပါလေးနဲ့ခစ်ရဲ့ခစ်ကာလာကိုဖျက်တမ်းတဲ့ခစ်ကာလာကိုထင်ဟက်တယ်လို့ကျွန်မထင်တယ်။ဝိတုသဘက်တကယ်ဆိုဝိတုရဲ့အစားဟာဝိတုရဲ့အဆုံးပဲဖြစ်နေတယ်လို့နောက်ခါပြန်ထင်ခဲ့ရ။ဒါပေမဲ့ထင်လို့ပြုတ်လာခဲ့ဝိတုရဲ့ပြောတော့လည်းသူကဖြစ်တယ်ဒါတော့ဆရာရဲ့သိကူးနဲ့အေးသောကြောင့်လည်းသူ့ကိုတော့ပြောကျွန်တော်ရဲ့စာဖတ်စာဟာဟောစာဖတ်ကမပြောရသေးဘူးအဲ့လိုပဲခိုင်းတော့အဆိုတော်တာဆုရဲ့ညီဖြစ်သူစာရေးဆရာမြေမုံလွင်ရဲ့နှစ်ပိုင်းတစ်ပိုင်းအမည်ရှိတဲ့ပထမဆုံးလုံခြုံဝတ္ထုကိုငါတို့စပေမှ2011ခုနှစ်ကထုတ်ဝေဖြန့်ချိခဲ့ပြီးအခုရင်းသားတဲ့ခူးအမည်ရှိတဲ့လုံခြုံဝတ္ထုကသူ့ရဲ့ဒုတိယမြောက်ရင်းသားတဲ့လုံခြုံဝတ္ထုဖြစ်တယ်လို့သိရပါပါခင်ဗျာ။